ကျွန်တော်တို့ဝိသားတဲ့တမချန်းစာကကိုရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၆နဲ့ခုနှစ်မှာပါတဲ့ဂျန်စကားကိုကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်အဲ့ဒီကျမ်းပိုင်းနှစ်ပိုက်ရဲ့ခေါင်းစဉ်လေးကတော့အင်္ဂလိပ်လိုကတော့ Clay jars and God glory. ဤဦးနှင့်ဘုရားသခင်ရဲ့ဘုန်းတော်เนาะဤဦးနှင့်ဘုရားသခင်ရဲ့ဘုန်းတော်အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့ညမှာစဉ်းစားဖို့เนาะဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်เนาะကျွန်တော်တို့ခရိယန်အသက်တာကအခုခေတ်ကာလအချိန်ခါနဲ့เนาะယုံကံရတဲ့အခါမှာ ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာကိုကျွန်တော်တို့ပြင်ဆင်နေရသလိုကျွန်တော်တို့တွေ့ကြုံရတဲ့เนาะအခက်အခဲပြဿနာအငန်းတာတွေကလည်းเนาะကြီးမားနေတဲ့အတွက်ကြောင့်နှုတ်ကပတ်တော်ထဲမှာပါတဲ့ဂျေဇုတော်တနည်းအားဖြင့်ဂျေဇုတရားကိုเนาะကျွန်တော်တို့ပထမနားလည်ပြီးဘယ်လိုအသုံးချမလဲဆိုတဲ့အဲ့ဒီเนาะအချက်ကလေးကိုဒီကျမ်းပိုင်းနှစ်ပိုက်ကနေပြီးတော့ ကျွန်တော်တို့နားလည်စေဖို့ဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့နှစ်ကောအခန်းကြီး၄အငယ်၆ကိုကျွန်တော်အရင်ဖတ်ပြခြင်းပါတယ်မောင်မိုက်ထဲကအလင်းထွန်းလင်းပြီးအကြောင်းမိမ့်တော်မူသောဘုရားသခင်သည်ယေရှုခရစ်၏မျက်နာတော်၌ထွန်းလင်းသောဘုရားသခင်၏ဘုန်းတော်ကိုသိသောညာ၏အလင်းကိုပေး လူတော်ကငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတော်မူ၏။ဂျမ်ပိုက်ကဒီတိုင်းဆိုရင်တော့ကျွန်တော်တို့ချက်ချင်းသဘောပေါက်မှာမဟုတ်ပါဘူး။ဒါကြောင့်ဟိုတချို့เนาะဂျမ်ပိုက်လေးတွေကိုเนาะထုံနှုတ်ပြီးတော့မှကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်။အဲ့တော့အဓိကကြတဲ့အချက်ကယေရှု ခရစ်၏မျက်နာတော်၌ထွန်းလင်းသောเนาะဖယားသခင်၏ဘုန်းတော်ကိုသိသောညာအလင်းကိုပေးလိုသောငါငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစီတော်မူ၏ကျွန်တော်တို့ရဲ့စိတ်နှလုံးအထဲထဲမှာเนาะခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့ဖယားသခင်၏ဘုန်းတော်ကိုသိသောညာเนาะ အဲ့ဒီအရာကိုကျွန်တော်တို့စိတ်နှလုံးထဲမှာเนาะထွန်းလင်းစေတယ်လို့ကျမ်းပိုက်ကဆိုလိုတာဖြစ်ပါတယ်အင်္ဂလိပ်လိုမှာတော့เนาะ see that it is God who said let light be shining out of the darkness who has put in our heart တို့ကတို့ရေးပါတယ်အဓိပ္ပာယ်ကเนาะ ခမီးတော်ဖရာကသခင်ခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့အလင်းရောင်ကကျွန်တော်တို့ကိုအမှောင်ထဲမှာเนาะလင်းစေပြီးတော့အဲ့ဒီအလင်းကကျွန်တော်တို့နှလုံးသားအထဲထဲမှာသူကထည့်ထားပြီးတယ်ဆိုတော့အဲ့ဒီအဓိပ္ပာယ်လေးကိုကျွန်တော်တို့နားလည်စေဖို့ဖြစ်တယ်အဲ့တော့ဘာမှလို့ပြန်ဖတ်ပြီးမယ်မှောင်မိုက်ထဲကအလင်းထွန်းလင်းပြီးအကြောင်းသို့တော့က အင်္ဂလိပ်လိုမှာပါပြီးသားပါ။တော့မိမ့်တော်မူသောဘုရားသခင်သည်အဲ့တော့ဘုရားသခင်ကမောင်မိုက်ထဲမှာအလင်းကိုဖြစ်စေပဲအကြောင်းယေရှုခရစ်၏မျက်နာတော်၌ထွန်းလင်းသောခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့ဘုရားသခင်ကိုသိသောညာ၏အယောင်ကိုပေးတော်ပေးလိုသောငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတယ်။ အဓိကကတော့ခရစ်တော်ရဲ့မျက်နာကိုထွန်းလင်းစေတဲ့เนาะယောင်ကြည်တော်เนาะအဲ့ဒီယောင်ကြည်တော်ကိုသူကဘယ်လိုခေါ်လဲဆိုရင်ဘုရားခင်ဘုန်းတော်ကိုသိသောညာ၏အယောင်ကိုအဲ့ဒီအယောင်ကိုကျွန်တော်နှလုံးသားအထဲထဲမှာเนาะထည့်ပြီးတော့เนาะလင်းစေတယ်လို့အဓိပ္ပာယ်ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့အဲ့ဒီအချက်ကလေးကိုเนาะနားလည်စေဖို့ဖြစ်တယ်ဒါကြောင့်
Mamalu maro, Piyaki, Bondo, Gutido, Nyan e a young go pid, Ludo, Nalu, Popiare Kama. Inglilu maro, the light of the knowledge of the glory of God. The light of the knowledge of the glory of God. Piyaki, no glory, no Bondo, Anubodo, no Yongji, Teniyapse. No, Eddie Alin Yongjiga, Crypto and Yanama, Tun Lene, Eddie Yongjiha, Chunun Dema, no, Ted Happy, who has put in our heart, Luzide, a Tedema, Eddie Yongjigo, Duva Ted Bide, Lupia Bida Pide, and our Dajau Patamazo Tibuga, no, a Mount Negani, a lingo, no. ยอกสีเดพะยาเอ้อล่ะเลจ้างษาเด้มาจรเราอ่าจี้เดคามาจ้างป่าเดสกาไต่เมจรเราน้าเลบุผิดเดปิติโอราสาปฐมสองอคันจีอ่าเนอังเงโกมาตินโดหมู่กาหม่องไม้แท้มาอั้นบวยดออลิงกูขอต้วนดอหมู่ดอตุยกုံเจซูเมียกูพอปะเสจิงหาฤเฉดอหมู่ดออมิวผิดจา มิ้นซีเซนชื่อดอยิบรอฮีมิวตันชินดอลูมิวป่ายไถดอหมู่ดออปองตินผิดเดลูเนาะปิติโอราสามายีเดดาใบแมอธิกจะเดเฉกกะตินโดหมู่กาหม่องไม้แท้มาอั้นบวยดออลิ้นดอกูขอต้วนดอหมู่ดอตุอิเดลูจ้างษากะพอปะเดอะคุจันรุเนาะซินซานี่เดนิกอคันจี 4 อังเง 6 มาเล หม่องไม้แท้กะอลินทวนเล่มิอาจารย์ไม่หนอหมู่ดอพระยาทิเกณฑ์หม่องไม้แท้กะนี่อลินทวนเล่มิอัตตตาปัญญ์ผิดเดจรุยงจีดูดิโกคริสต์ออีญัตนาดอไนทวนเล่นดอคริสต์ออีญัตนาดอมาทวนเล่นเดพระยาคีบงดอกูตีดอญานอิอะยองกูเนาะอังกฤษหลูก็ดอ the light of the knowledge of the glory of God เนาะ ပေးလူတော်ငါငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတယ်ကျွန်တော်တို့စိတ်နှလုံးထဲမှာအလင်းကိုထွန်းလင်းစေတယ်เนาะကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာအင်္ဂလိပ်လိုမှာ who has put in our heart ဆိုရေးတယ်เนาะ the light shining out of the darks who has put in our heart အမှောင်တဲကနေအလင်းကိုဖြစ်စေတယ် เนาะ life a lingo no chunu nalon the ma the pi tha de no bama lu sey u rat da pyan na le di lo ba be a lo e da ga chunu lu ti bo ga so ba ga chunu phat de tip pi ga no ba pyo le so yin paw mai the ma a lin ye goun jesus ko thon lin si chin ga no chunu lu ko tan shin ne a myu yip bro he a myu pai thai de a myu ni ne phaya thakin ga ยุ้ยนึกเดะลูกยีบาเดเออเราจรเราตีบ่ลูเดะเฉ็ดกาจรเราอาลงกคริสต์โตกูมิมิเกตินปัญญ์ภิเศษณะลงอจ้วยแมยงจีเดอะคามาจรเรากะติท้าดากะพยาตาผิดเดลูติท้าบาเนาะภาวะอัตตะกูโกดันยะเดสรว่าติท้าบาดีแทปูภิรอลีเดนาดากะเนาะอีแฟคคันจี้ติอังเงสะ 3 ตั้งชื่อว่าวินิโรกะจรเราทั้งลงเนี่ยมาตะไซคัดเดลูกจรเราติดทาไปดาဖြစ်တယ်ဒါဗိမဲ့เนาะติปิရဲ့เนาะพอပြချက်ကအမှောင်တဲကနေအလင်းကိုအမှောင်တဲကနေအလင်းကိုပို့ဆောင်ပေးတာဖြစ်တယ်အဲ့တော့အခုကျွန်တော်တို့စဉ်းစားနေတဲ့နှစ်ကောလေးချောက်ကเนาะမှောင်မိုက်แท้ကအလင်းကိုเนาะထွန်းလင်းစီဖို့ခရစ်တော်ရဲ့မျက်နာတော်မှာလင်းစီတဲ့เนาะ ဖျားသခင်ဘုန်းတော်ကိုတည်တော်ညာအယောင်ကိုကျွန်တော်တို့ရဲ့နှလုံးထဲမှာထည့်ပေးတယ်အင်္ဂလိပ်လိုကသေ light of the knowledge of the glory of God ဆိုတဲ့အဲ့ဒီเนาะခရစ်တော်ရဲ့မျက်နာမှာထွန်းလင်းတဲ့အယောင်ကိုကျွန်တော်နှလုံးထဲမှာเนาะထည့်ထားပေးတယ်လို့ကျမ်းစာကကြီးတယ်ဒါကြောင့်ခရစ်တော်ကိုယုံကြည်တဲ့ born again တိုင်းကเนาะ
nalong the ma no a ling go chit si de yong ji go phaya thakin ga tet tha pi de a ra go english lu ga the light of the knowledge of the glory of god phaya thakin ye bong de go anubho phaya thakin ye thon taw chin a lin daw go chru nalong the ma tet pi de ဒါကြောင့်ကျွန်တော်တို့တရားဟောဆရာတွေဟောပြောနေတယ်ကျွန်တော်တို့ယုံကြည်သူတွေဟာနော်လောကကြီးရဲ့အလင်းလောကကြီးရဲ့စာလူများဖတ်မဲ့စာအဲ့လိုမျိုးကျွန်တော်တို့ဟောပြောကြတယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာကအလင်းဖြစ်တယ်ဘာကြောင့်အလင်းဖြစ်ရတာလဲနော်ကျွန်တော်တို့ရဲ့အသက်တာကမုံမိုက်ထဲကနေအလင်းရဲ့ဂုံကျေးဇူးကိုပေါ်ပြစေဖို့ဘုရားသခင်ကရွေးကောက်တယ်ပေတရုဝါရစာပထမဆောင်ကဘာဖြစ်လို့လဲတကယ်တော့ကျွန်တော်တို့ကကိုယ့်အကိုလင်းနိုင်တဲ့သူမဟုတ်ဘူးဒါပေမဲ့လေခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့အတွက်ကြောင့်ခရစ်တော်ရဲ့မျက်နာတော်မှာလင်းတဲ့အလင်းကိုကျွန်တော်နှလုံးသားထဲမှာဘုရားကဂျေစုတော်အားဖြင့်ထက်ထားပြီးတယ်လို့ဒီကျမ်းစာကပေါ်ပြတာဖြစ်တယ်ဒါကျွန်တော်တို့နားလည်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့เนาะအားယူဖို့လိုတဲ့အချက်ကယေရှုတော်အားဖြင့်ဘုရားသခင်ဘာလုပ်ပြီးထားတာလဲအဲ့တော့ကျွန်တော်တို့ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပြီးဘုရားသားသမီးဖြစ်တယ်ထာဝရတဲ့ရတယ်ကယ်တင်ခြင်းသို့ရောက်တယ်တန်ရှင်တော်ဝိညာဉ်တော်ကိဝတ်တော်အသက်တာဖြစ်တယ်အဲဒီလောက်နဲ့เนาะစံစာကမပြီးဘူးတဲ့အဲဒီလိုအသက်တာမျိုးကိုခရစ်တော်ရဲ့မျက်နာမှာထွန်းလင်းတဲ့ယောင်ကြီးတော်เนาะဖခင်သခင်ဤဘုန်းတော်ကိုတည်တော်ညံဤအယောင်ကိုเนาะကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာအလင်းကိုထွန်းလင်းစေတယ်အဲဒီယောင်ကြီးအလင်းဖခင်သခင်ရဲ့ glory ဘုံကြီးချင်းကိုကျွန်တော်တို့ရဲ့နှလုံးသားမှာလင်းစီတယ်အဲ့ဒီလိုလင်းစီတဲ့အတွက်ကြောင့်လေကျွန်တော်တို့ကเนาะဤလောကကြီးတဲ့ကိုဝင်သွားတဲ့အခါမှာလောကကြီးရဲ့အလင်းဖြစ်သွားတာလောကကြီးရဲ့စာဖြစ်သွားတာလောကသားတွေဖတ်မဲ့เนาะတမာတရားစာတွေဖြစ်သွားတာအဲ့ဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့ဒီလိုဖြစ်ရခြင်းဒီကျွန်တော်တို့စူးစမ်းယုံကံလို့မဟုတ်ခဲနဲ့ခရစ်တော်ကိုစိတ်နှလုံးအကျွင်းမဲ့ယုံကြည်တဲ့အတွက်ကြောင့်ယေရှုတော်အားဖြင့်လှုပ်ဆောင်ပေးထားတယ်ဆိုတာကိုနှစ်ကောအခန်းကြီး၄အငယ်၆ကဆိုလိုတာဖြစ်ပါတယ်ဒါကျွန်တော်တို့ပထမသဘောပေါက်ဖို့ဒီအချက်လေးကိုရှင်းပြတာဖြစ်တယ်အဲ့တော့နည်းနည်းပို့ပြီးတော့ဟိုနည်းနည်းလေးနားလည်သွားဖို့ကSo, English လိုမှာကနော် light be shining out of the dark အမှောင်တွေကနေပြီးတော့အလင်း light ဆိုတဲ့စကားလုံးနောက်တစ်ခါနော်ကျွန်တော်တို့ပုံမှာထွန်းလင်းတဲ့အလင်းက the light of the knowledge of the glory of God လို့ English လိုရေးတယ် the light of the အဲ့လိုရေးတယ်အဲ့ဒီ light ဆိုတဲ့စကားလုံးရဲ့ Greek လိုကနော်illumination illuminate ပမာလို့ဆိုရင်တစ်ခုခုအပေါ်မှာအလင်းကိုထွန်းလင်းစေတယ်တစ်ခုခုအပေါ်မှာအလင်းကိုထွန်းလင်းစေတယ်လို့အဓိပ္ပာယ်ရှိတယ်ဒီ life ဆိုရဲနော်စကားလုံးရဲ့အဓိပ္ပာယ်ကဒါကြောင့်သူကနော်ကျွန်တော်တို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတယ်အဲ့ဒီဘုရားသခင်ရဲ့ glory လို့ခေါ်တဲ့ဘုံကြီးချင်းဆိုတော့ခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့ယောင်ကြီးကကျွန်တော်တို့နှလုံးသားကိုထွန်းလင်းစေတယ်လို့သူကအတိတ်ပဲတွေ့တယ်เนาะဘာကြောင့်လဲကျွန်တော်တို့နှလုံးသားကเนาะကိုယ့်ဟာကိုယ်မလင်းနိုင်ဘူးဒါပေမဲ့လေခရစ်တော်ရဲ့မျက်နာတော်မှာရှိတဲ့ယောင်ကြီးတော်တနည်းအားဖြင့် illumination illuminate လို့ခေါ်တဲ့တစ်ခုခုပေါ်မှာနော်အလင်းထွန်းလင်းနေဆိုတာခရစ်တော်ရဲ့မျက်နာတော်မှာရှိတဲ့ယောင်ကြီးတော်နော် the light of the knowledge of the glory of God ဆိုတဲ့အဲ့ဒီယောင်ကြီးတော်က
ကျွန်တော်ရဲ့နှလုံးသားပေါ်မှာထွန်းလင်းနေကျွန်တော်တို့အထဲထဲမှာထွန်းလင်းနေဒါကြောင့်ကျွန်တော်ရဲ့အသက်တာကအလင်းစာဖြစ်လာတယ်ဆိုတော့ပထမအချက်ကိုကောင်းကောင်းသဘောပေါက်ဖို့ဖြစ်တယ်ဒါဟာဘာကြောင့်ဖြစ်တာလဲလို့မေးရင်ဂျေဇူးတော်ကြောင့်ဂျေဇူးတရားကကျွန်တော်တို့ကိုဖြစ်စေတယ်ဒီလောက်နဲ့ကျွန်တော်တို့မပြီးသွားဘူးကျွန်တော်တို့ဒုတိယကျမ်းပိုက်ပေါ့နှစ်ကောအခန်းကြီး၄ရဲ့အငယ်9ကိုရောက်သွားပြီသောတော်တို့ကကျွန်တော်6ကိုစဉ်းစားတာအခု9ကဲဗမာလူကျွန်တော်ဖတ်ပြီးပါမယ်သောတော်လေတကူတော်ဤเนาะတကူတော်ဤဂုံအတေဒီငါတို့နေ့မဆိုင်ဖရာသခင်နေ့ဆိုင်မိကြောင်းထိုးဘန္နာဒီမြေအိုးထဲမှာထဲ့ထားလေငါတို့၌ရှိအဲ့ဒီဘုံကเนาะဘဒူနဲ့ဆိုင်တာလေလို့မေးရင်အဲသောတော်တို့ကเนาะThe light of the knowledge of the glory of God ဆိုတဲ့ဘုရားသခင်ရဲ့ဘုံတကူနော်မမာလူဆိုရင်ဘုရားသခင်ဤဘုံတော်ကိုတည်တော်ညံဤအယောင်အဲ့ဒီဟာကနော်ဘုရားနဲ့ဆိုင်တယ်တဲ့နော်ကျက်စာပါရဲ့သို့တော်လေတကူတော်ဤဂုံအတေးဒီငါတို့နဲ့မဆိုင်ဘူးဘုရားနဲ့ဆိုင်တယ်အဲ့တော့ပထမတိဖို့ကဒီနော် the light of the နော် knowledge of the glory of god ဆိုတဲ့ဖခင်ရဲ့ဘုံတကူဖခင်ရဲ့ရောင်ကြီးတော်ကကျွန်တော်တို့နဲ့မပတ်သက်ဘူးဘာကြောင့်လဲကျွန်တော်တို့ရဲ့ဇာတိအသက်တာတွေကမထွက်လာနိုင်ဘူးသို့တော်လည်းခရစ်တော်ကိုယှသွားပြီးတဲ့အခါမှာနော်ခရစ်တော်အားဖြင့်ရနိုင်တယ်လို့သူကပြန်ပြောတာเนาะသို့တော်လည်းတကူတော်ကြီးဂုံတည်ဒီငါတို့နဲ့မဆိုင်ဖရာသခင်နဲ့ဆိုင်တယ်ဒါကြောင့်အဓိကကတော့ခရစ်တော်နဲ့ဆိုင်တယ်เนาะကျွန်တော်တို့ကလောကကြီးရဲ့အလင်းဖြစ်ခြင်းစားဖြစ်ခြင်းเนาะစားဖြစ်ခြင်းကကျွန်တော်ဟာကျွန်တော်တို့လုပ်လို့မရပါဘူးတဲ့အဲ့တော့ဘယ်သူနဲ့ဆိုင်လဲနော်တကူတော်ရဲ့ဂုံတည်ကကျွန်တော်တို့နဲ့မဆိုင်ဘူးဖခင်နဲ့ဆိုင်တယ်ဆိုတော့ခရစ်တော်နဲ့ဆိုင်တယ်ဘာကြောင့်လဲခရစ်တော်ကကျွန်တော်နှလုံးသားထဲမှာရှိတယ်အဲ့တော့ခရစ်တော်ရဲ့မျက်နာတော်မှာရှိတဲ့ရောင်ကြီးတော်ဟာဖခင်နဲ့ဆိုင်တယ်ဒုဗိမဲ့လေတဲ့သူကပြောလို့ဆိုရင်နော်ထိုးဘန္တာဒီညီအိုးထဲမှာထည့်ထားတယ်အဲ့ဒီနော်ဖခင်နဲ့ဆိုင်တဲ့ဖခင်ရဲ့ glory ခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့ဖခင်ရဲ့ glory အဲ့ဒါကဖခင်နဲ့ဆိုင်တယ်ဒုဗိညာလေညီဦးထဲမှာထည့်ထားတယ်ဒီဥစ္စာကြီးကအင်မတန်နော်ကျွန်တော်တို့အတိတ်ပဲဖွင့်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်အဲ့တော့ clay jar တနည်းအားဖြင့်ရွှန့်ဦးနဲ့ရှုနဲ့လှုပ်ထားတဲ့အိုးအဲ့တော့ဒီအိုးဟာဘာကိုဆိုလိုတာလဲဆိုတော့ကျွန်တော်တို့ရဲ့ဇာတိပဂတိနော်သဘောတရားနော်ဒါကို1ကော55နော်49ကမြေသားဤတန်ထဲမှာကောင်းကင်သားရဲ့တန်ပေါ်လာတယ်ခရစ်တော်ကိုရတော့မြေသားတန်ထဲမှာကောင်းကင်တန်ပေါ်လာတယ်အဲ့တော့အဲ့ဒီမြေသားတန်ဆိုတာနော်ကလေးဂျာတနည်းအားဖြင့်ရှုနဲ့လှုပ်ထားတဲ့မြေအိုးတနည်းအားဖြင့်ကျွန်တော်ရဲ့ဇာတိနော်အတ္တတာကြီးဇာတိခန္ဓာကိုယ်ကြီးကိုညှိနှွမ်းတာဖြစ်တယ်ဒါပေမဲ့ဒီဇာတိခန္ဓာကြီးကပုတ်ပြတ်တတ်တယ်အတုံးမတည့်တဲ့အတ္တတာဖြစ်တယ်နော်ဖခင်ဘုန်းတော်မထင်ရှားဘူးလို့ပြောရင်ရပေမဲ့ခရစ်တော်ကိုယုံကြည်ထားတဲ့အတွက်ကြောင့်အဲ့ဒီမြေအိုးထဲမှာစောစောကပြောတဲ့ဖခင်ရဲ့ glory လို့ခေါ်တဲ့ဘုံတကူရောင်ကြီးတော်ဟာကိန်းဝတ်နေတယ်ရှိနေတယ်ဆိုတာကိုသိဖို့ဖြစ်ပါတယ်။ဒါကြောင့်ညီအိုးနဲ့ပတ်သက်လို့ကျွန်တော်တို့သိဖို့เนาะအချက်ကလေးတွေရှိပါတယ်ပထမတစ်ချက်မှာဟုတ်ပြီเนาะယေရမိနာဂတိချံအခန်းကြီး32အငယ်74မှာဒဇိတ်ခတ်သောစာ
Isajo Sazao Ni. Quintado E. Lekan Sa Sadazongu Yui. No. Kala Chamizwa Tini Zijinga. Ni Unai Talo. Yermi Nagadi Changa. Tambu Chide Sazao Nibu. No. Kala Chamizwa Tanai Bu. No. Me Udema be Tama Yam. That of Piant King of Patama Tibu Luraga. Me Udema Chanaru Teta Pidaga. Tambu Shido Ya Pite. Tambu Shido Ya Pite. No. A teta a sonti Kala Chamizwa. A teta a sonti. Eddie Me Udema Shide. No. The light of the glory of the light of the knowledge of the glory of God lukore phaya ye mong de go yang ji do ga no edi ni u the ma no kala cha mi swa tani ya phin atatta song ne thi tu shi ni me lo no yermi na ga cha ti chan ye ni u ye no adibe li ga chan lo lu ko na le si de dutiya dutiya ni u ye adibe ga ba le No, so the Yadujimasa Kanikuni Ange Sachogani, no Nesenti di Papu Chit, Bru John Tuyam, they say, Gidong, eh, John Tuyam, Chit. Ro, Gidong of Piat King, I don't feel it. Ah, Gidong, no, sit tight there, come on, Yandu, typo, Missy, I see that dude, Yade, Jeze Kodwa, no, no. Ye who talk can I? Ero, ye talk jarre. Any time, ma, no, do talk be do. Lene, ye who call you be ma, shane yet de do. Ye che, sure kajaro, do toya, yakere. Ero, be donga, say pude. Sit time, ma, do toya, ve chanore. Ero, pea, pure, mapu ne. Toya go, tozu quela, peya. Teya, Tonsu Quedware. Be there, Kama, Yandu Sigo, Toabido. No, the boom ho. No, be the Kajama. No, let him up, kind hearted. Ugo. No, Quaya. Be the ma, Chicho. Edilu Chicho, re Kama. No, Yandu di Alunga. No, to do. Lene, Mataya, Bene, a change. No, tell it the out, that ya be do. No, just show go. Ro, and a sacco bob, ya? No, the aduji, massa, can you connect and a sacco ma? Mimi kindo, ogule, queja ye. Ro, but how's old Tibulu raga? Didn't you know crea at that at him, ah? Ogu, quail, quen hine at that up, A tedega, no? A tedega, fiae, glory look or air. Old Guga, Tulama, chit. Soboga, Nico, a candy lay and a conigo pian below a salty puppy me. Dodo let the good or ye, gold ye the Nadune Masai. Payad can a simi jaw. To banda di me o de ma. Teta le. Nadu night, she e. Elujira, oh. No. Ah, do night she eat. No? Aro, General Tine, I was here gone. General Tema, she did. No? Payaye, own the go. Payadke, glory ga. No? Eddie, me oo, quare, chima. No? General ye, at that dama, imita, I was here gone. Namila canago, chissy, may today. Ubamago, gidama. ตัวป่อป่ะมีอู้โกควยตะโกโหม่งมีอู้โกควยจุ้ยจ่อได้เฉยมาตรุเล่นเนี่ยบ่มาลุเสียมรู้เว้ยลุต้องอย่างเยชื่อมายันดูตักกะเป็ดพี่รอเนาะซ้องชုံตัวอ่ะอะแล้วทีนี้แหละจนเราเนาะตะโกป่อผู้หลู่ดาก็นมัตติติเฉ็ดก็จนเรามีอู้แท้มาเอมตะมาตําบูชื่อได้อย่างนี้ชื่อได้จนเรามีอู้แท้มาเนาะ
इमतान तंबोशी रे यागा काला चाशी स्वा शिनी में ना यर्मी का प्योरे सका ना दजाओ चनोरो क्या ये बोंड गोगा चनोरो अठेरे मा शीदे दजाओ चनोरो का अप्पी मा ना शिमा बे अप्पी मा नियाबो ऐडा गो चनोरो चूजा बिरो ना पिंसे नीरा शापु नीरा दे तो गेरो क्या ये बोंड गो ခရစ်တော်ရဲ့မျက်နာတော်မှာရှိတဲ့ယောင်ကြီးတော်ကကျွန်တော်တို့အထဲထဲမှာရှိတယ်ကျွန်တော်တို့မြည်ဦးအထဲထဲမှာရှိတယ်ဘလောက်တိရှိမလဲကာလကြာမြင့်စွာရှိမယ်သူကတနည်းအားဖြင့်အသက်တာဆုံးတဲ့အထိရှိမယ်ဘောနဂန်စာဖြစ်တဲ့အချိန်ကနေစပြီးတော့အသက်တာဆုံးတဲ့အထိဖခင်ရဲ့ဂလိုရီကကျွန်တော်တို့အထဲထဲမှာရှိတယ်လို့သူကပြောတာအဲ့ဒါကိုယေရမိကနော် ဒီလိုဖော်ပြပြတာဖြစ်တယ်အဲ့တော့ယေရမိပြောတဲ့စကားလုံးကရှင်းရှင်းလေးပါเนาะဒီကာလကြာမြင့်စွာတည်စေခြင်းကမြေဦးထဲ၌ထားလို့เนาะအရေးကြီးတဲ့စာဆောင်တွေကိုကာလကြာမြင့်စွာထားလို့မြေဦးထဲမှာပဲထားရမယ်အဲ့တော့ကျွန်တော်ပထမတိဖို့ကကျွန်တော်မြေဦးထဲမှာလို့ခေါ်တဲ့ဇာတိထဲမှာဘုရားရဲ့ glory เนาะရှိတယ်เนาะကာလကြာမြင့်စွာဆိုတဲ့အဓိပ္ပာယ်ကအသက်တာเนาะခရစ်တော်ကိုရတဲ့အချိန်ကစပြီးအသက်တာဆုံးတဲ့အထိသူရှိနေတယ်เนาะအဲ့တော့သူထွက်လာဖို့เนาะသူကျွန်တော်တို့ရဲ့အသက်တာရဲ့အပြင်ကိုထွက်လာပြီးအဝန်ဆရာကောင်းတယ်နမိတ်လက္ခဏာတွေဖြစ်ဖို့เนาะဒုတိယအချက်ကဤတောင်အသက်တာထဲမှာဘာတွေ့လဲဆို ညီဦးကိုခွဲရတယ်။ဒါဒီနေ့ကျွန်တော်တို့အသက်တာထဲမှာเนาะဇာတိပဂတိနဲ့ဝိညာဉ်ပဂတိဆိုတာကျွန်တော်တို့အားလုံးသိပြီးသားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကညီဦးခွဲတယ်ဆိုတာကเนาะအနိုင်ရတာဖြစ်တယ်။ဟုတ်ပြီနော်။အဲဒါကျွန်တော်တို့သဘောပေါက်မှုဖြစ်တယ်။အဲ့တော့เนาะမွေးကြိုင်သောအနံထွက်လာဖို့ဆိုတာလေခရစ်တော်ရဲ့ခေါင်းပေါ်မှာเนาะ new community ယောက်ကနာဒုစီမွေးကိုလောင်းတဲ့ချိန်မှာအဲ့ဒီနာဒုစီမွေးကိုထက်ထားတဲ့အိုးကိုသူခွဲလိုက်ရအဲ့ဒီခါမှာခရစ်တော်ရဲ့ခေါင်းကနေခြေဘွားတိုင်အောင်စီးကြလာတဲ့အဲ့ဒီအပွေးနန္တာအပွေးเนาะတခန်းလုံးကိုပြတ်နှံ့စေသလိုပဲအိုးကိုခွဲခြင်းဆိုတဲ့အရာကကိုယ့်ရဲ့ဇာတိပဂတိသဘောတရားကိုဝိညာဉ်သဘောတရားနဲ့เนาะ ရှင်တွဲတဲ့အခါကတိုင်းမှာဝိညာဉ်သဘောတရားကိုအနိုင်ပေးခြင်းပေါ့เนาะကျွန်တော်တို့ရဲ့အတွင်းလူကိုအစဉ်အနိုင်ပေးခြင်းတနည်းအားဖြင့်เนาะတမန်တရားဘက်မှာယက်ခြင်းအသက်တာဖြင့်သွားမယ်ဆိုရင်တဲ့ကျွန်တော်တို့ရဲ့မျက်စိမှာရှေ့မှာ miracle လို့ခေါ်တယ်နမိတ်လက္ခဏာတွေကျွန်တော်တို့မြင်တွေ့ရမယ်ဒါကြောင့်ဒီအချိန်မှာတော့ဒီလိုဖြစ်ခြင်းကကျွန်တော်တို့အတွက်လိုအပ်တယ် အရေးလဲကြီးတယ်။ဘာကြောင့်လဲဆိုတော့ခရင်ဆုတ်ယုတ်တဲ့ကာလတည်းကိုเนาะတည့်ရပြီးတည့်ရတလှပြီးတလှဝင်လာရတယ်။အဲ့တော့ကျွန်တော်တို့အသက်တာတည်းမှာเนาะကျွန်တော်တို့အထဲတည်းမှာရှိတဲ့မြေဦးထဲမှာရှိတဲ့เนาะဘုရားသခင်ရဲ့ဘုန်းတကူကိုကျွန်တော်တို့အသက်တာရဲ့အပြင်ဘက်ကိုထွက်လာဖို့เนาะဒုတိယတစ်ချက်ကเนาะမြေဦးကိုခွဲပြရ။အဓိပ္ပာယ်ကတော့ ဇာတိပဂတိတိုင်းအသက်မရှင်ဖို့ဝိညာဉ်ပဂတိတိုင်းအသက်ရှင်ဖို့အဲ့ဒါကိုကျွန်တော်ရဲ့အသက်တာထဲမှာဆုံးဖြတ်ပေးရမယ်အဲ့တော့เนาะဒီနေ့ကျွန်တော်ပြောတဲ့ဟာဝိညာဉ်ရေးရကြီးထွားလာအောင်ကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော်ကိုယ်တိုင်ပဲလုပ်ရမယ်เนาะဆုတောင်းခံလို့မရဘူးเนาะကျွန်တော်ကိုယ်တိုင်လုပ်ရမယ်ဟာဘယ်လိုလုပ်ရမလဲကျွန်တော်ကျမရဲ့ဆုံးဖြတ်ချက်ဖြစ်တယ်
ကျွန်တော်တို့အသက်တာထဲမှာကြမ်းမာခြင်းကျွန်တော်တို့ရဲ့
Living soul. Now so Adanga attention zi dapte winye. Life giving spirit. Hope no? Ero. No. U tenga u migu. No. U mya. U yo. No. Long nangi. Tabi me. Chenuri at daga. No. Tamatia poma yati bido. Pia aluro dema. Tuara. Let me judge up here, Ludema, Tuare Kama. No, Chenurie at Daga. No, a twin dema, she de Payadke, then Yavi Crito, Eddie Yongji Doga. No, Udegani, no, see to a ladrube. No, Zadiku Kanaregas, a pimu see to a lapido. Lie giving spirit to a tona, oh, attention is that a winnie. တော့တေတတ်တဲ့အရာတွေအားလုံးကိုရှင်းတမ်းတယ်အဲ့တော့တေတတ်တဲ့ဇာတိပဂိရိတွေအားလုံးကိုရှင်းတမ်းတယ်တေတတ်တဲ့အကျင့်စုတွေအားလုံးကိုရှင်းတမ်းတယ်နော်ပြီးရင်မပြီးသေးဘူးဘဝမှာတွေးကြုံနေရတဲ့ဆိုးရုံနေတဲ့ဟာတွေအားလုံးကိုလည်းကောင်းမြတ်စေတယ်ဘဝမှာနော်အမှောင်ဖုံးတဲ့အရာတွေအားလုံးကိုလည်းအလင်းဖြစ်စေတယ် ဒါကြောင့်သောတော်ကကျွန်တော်လိုက်ဆိုတဲ့ဂရိလိုစကားလုံးကအလူမီနေးရှင်းဆိုတာတခုခုပေါ်မှာနော်လင်းတာနော်တခုခုပေါ်မှာအလင်းရောင်ကတက်ရောက်တာအဲ့တော့ကျွန်တော်တို့ကတော့အဲ့ဒီလိုမလုံနိုင်ဘူးသို့တော်လည်းကျွန်တော်တို့အထက်ကခရစ်တော်ရဲ့မျက်နာတော်မှာရှိတဲ့ယောင်ကြီးတော်ကနော်ဤလောကကြီးထဲမှာလင်းစီမှာဤလောကကြီးရဲ့အမှောင်ဖြစ်ခြင်းတွေအားလုံးကိုလင်းစီမှာ อีโลกะจีอตาซีดิอาลุงโกตัวชูเพ็ดไล่มาเออตู้เยกลอรี่ก็นี่ตู้เยบงตโกอานุโบก็นี่ลุบส่งมาဖြစ်တယ်ကျွန်တော်တို့လောက်တာမဟုတ်ဘူးခရစ်တော်ကလုတ်သွားမှာအဲ့တော့ကျွန်တော်တို့ဒီအချက်ကလေးကိုသိဖို့လိုတယ်အဲ့တော့အိုးထိန်ကဘာအလိုရှိတယ်လဲဆိုတာကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယောမဩဝါဒစာခန်းကြီး 72နှစ်ကိုဖတ်တဲ့အခါမှာเนาะအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောရစ်လို့သူကသုံးတာဟုတ်ပူဇော်၍ဒီကကဖျားပါကြိုက်တယ်လေဖျားဘယ်လိုနှစ်သက်တယ်လေဆိုတာကျွန်တော်တို့ကဘောနဂဲနေပဲကျွန်တော်တို့ကယုံကြည်သူအစ်စ်တွေပဲအထင်းထဲမှာတန်ရှင်တော်ဝိညာဉ်တော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုလမ်းပြ
चनो पानी दे नुक बात दोगा चनो रुगो देने ऐडी कामा ऐडी टाइम अत्यंशने कामा उठे ये अलू टाइम शितवारे कामा ओ म्या शिलाया अरो बलू शिलादले चनो रु ठेरे माशी दे क्रिडोगा लाइफ गिविंग स्पिरिट तनिया अपने नो अत्यंशी दादे विन्ये अरो ठेरा निबिलो सीट्रेडे अकु चनो रु पादे निको लिया No, ni ure ga si twa la la. Ni ure ga twa la la. Eri ka ma, no, no, chanru ye atheta ga umya apche iloka jide ma teyao twara apche de. So, alo chanru piyam biro chowlu baare. Brahma, une patte biro yeji de chaga, no, no, chanru nale bu ne. दुतिया दुखुगा चनरु अठेरे मा छिरे सुरा तिबुलुरे हबु न थुबानादि नि उरे मा ठेथाले गादु नाइ छिई निको ली खुने फिदे हबु न निको ली खुने का अदिलु ब्योदिलु न निको ली 6 का न निको ली 6 का न क्रिस्टो ई म्यन्ना दो नाइ थुनलिन दो फया ई बों दो गो ति दो ညာဤအယောင်ကိုပေးလို့တော့ငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစီတော်မူ၏ငါတို့စိတ်နှလုံးထဲ၌အဲ့လိုရေးတာဟုတ်နော်၆ကအဲ့လိုရေးတယ်ခုနှစ်ကငါတို့မှာရှိတယ်အဲ့ဒီမြေဦးဟာငါတို့မှာရှိတယ်အထဲထဲမှာဘာမှမရှိတဲ့မြေဦးမဟုတ်ဘူးဘန္တာရှိတဲ့မြေဦးဖြစ်တယ်အဲ့ဒီဘန္တာရှိတဲ့မြေဦးကเนาะကျွန်တော်တို့အထဲထဲမှာရှိတဲ့အတွက်ကြောင့်เนาะအဲ့ဒီအထဲထဲမှာရှိတော့เนาะဘုရားရဲ့ဘုန်းတော်ရောင်ကြီးတော်เนาะအဲ့ဒီအရာကခရစ်တော်အားဖြင့်ပဲဖြစ်ရမှာเนาะခရစ်တော်အားဖြင့်ဖြစ်ရမှာ The light of the knowledge of the glory of God ကခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းသောရောင်ကြီးတော်လို့เนาะမမလူပြောထားတယ် Edi Ayaga, no, Chonruye sing alone tema, te yaula, no, Illuminextra, Chonruye sing alone, boma, te yau vido, Chonruye atatai, apien bema, no, apien bema, gidon gedu, namilakana, kissing, Chonruye tatai, apien bema, no, a kekedi, jatanari, alongu, no, ဖရာရဲ့တကူတော်ရောင်ကြီးတော်ကတဲ့ရောက်စီတဲ့အတွက်ကြောင့်ကျွန်တော်တို့ကအိုးမြတ်ဖြစ်လာတယ်။အိုးယုတ်မဟုတ်ဘဲနဲ့အိုးမြတ်ဖြစ်လာတယ်။အဲ့ဒါကိုတော့ဒီကျမ်းစာကဖော်ပြတာဖြစ်ပါတယ်။ဒါကြောင့်ဒီဝိညာဉ်ရာကကိုယ်တိုင်အသက်ရှင်မှာဖြစ်တယ်လို့ဖရာရဲ့ဂျေဇူးတော်ကဘယ်လိုလုပ်ပြီးထားတယ်ဆိုတာကိုသိဖို့လိုတယ်။ဒါကြောင့်ပထမတစ်ချက်က ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တာနဲ့နှစ်ကောခံကြီးလေးအငယ်၆အရာเนาะကျွန်တော်တို့ရဲ့နှလုံးသားထဲမှာခရစ်တော်ကျင်းဝတ်ရင်ဖရာသခင်ကခရစ်တော်ရဲ့မျက်နာတော်မှာထွန်းလင်းတဲ့ယောင်ကြည်တော်တနည်းအားဖြင့်ဖရာသခင်ဘုန်းတော်ကိုတည်တော်ညာဤအယောင်ကိုကျွန်တော်ရဲ့နှလုံးသားထဲမှာလင်းစေတာဖြစ်တယ်အဲ့ဒါ ဂျေဇုတော်ဖရားလုတ်တဲ့ကိစ္စဖြစ်တယ်ပြီးတဲ့ခါကျမှနှစ်ကောခံကြီး၄အငယ်9မှာเนาะအဲ့ဒီဘုံတကူကเนาะလူနဲ့မဆိုင်ဘူးတဲ့ဖရားနဲ့ပဲဆိုင်တယ်ဒါပေမဲ့အဲ့ဒီဘန္တာကညီဦးတဲမှာထည့်ထားတယ်မပြီးသေးဘူးကျွန်တော်တို့မှာရှိတယ်ဒါကြောင့်ကျွန်တော်တို့အထဲထဲမှာเนาะကျွန်တော်တို့အထဲထဲမှာအင်မတန်မှ အောင်ဩစီယာကောင်းတဲ့ဘုရားသခင်ရောင်ကြီးတော်ဘုံတကူတော်ရှိတယ်။ဒါကြောင့်ယေရမိနာဂတိကျမ်းကဘာရေးလဲဆိုရင်တန်ဖိုးရှိတဲ့အရာတွေအားလုံးကာလကြာမြင့်စွာသိမ့်လို့ရင်ညီဦးထဲမှာထည့်ထားပါတယ်။ဒါကြောင့်ဒီအထဲထဲမှာရှိတဲ့ glory ကခရစ်တော်ကိုရပြီးတဲ့အချိန်ကနေအသက်တာဆုံးတဲ့အထိရှိတယ်။နော်တရားသူကြီးမှတ်စာကိုရောက်တဲ့အခါမှာဂီတော်နော် ရန်သူကိုဓာတ်ချက်မှမခုတ်ရဘဲနဲ့တဘိုးမှုတ်နော်ကြွေးကြော်ပြီးအိုးကိုခွဲတဲ့အခါမှာ
Yanduri Alo, show me guare, Edelube, Generia Atatama, Zati Bagria Alugu, Malay Pene, Winnie Bagria Alu, Nokabato, Lanjon Tai, Payadke, Winnie no Popia de Atai, no Atashine Kama, Ni Ugu Quedalu, no Generia Atatai, she and Naga, Nintuyare Daima, Namila Kana, Oboyari, Chilla. So, no, Utena, no, Umigu, Jaidalu, Pontinu Yade, Umia Pipule Yade, Uyo Pipule Yade, or Chenruga, Umia Pipu, Apolunga, no, Chenru Nalodarema, Kiwu de Kredoga, Diko Kanji Sanga, and Elizan and Gama, no, Chenru Tema, she de Kredoya winning up, Light Giving Spirit, Attention Zidat de winning chip. Eddie winning up. Ute a loo die. No, Tamatiae a loo die. Piae winning on Lambiade die. Attention at Kama. No, Udegani. Piae attention jay. No, a yadi got sea to lap. Aro Chunruga a tegani a pingu sea to lap. Rajo Loga jay a lean. Loga jay a sa. Dude pate sa. Pipi. Aro tala biro, no. Apie ma shire, no. Ayadi gu. Pion ezime. A ozime. Bonti shazime. Pide kama, chanruku naikura. O mia pie. Atta dao piadkine. Chinyo chingu, kayara, chede, sude. Edi check ligu. Ti jambai napai gu, jam payene. Senjin tonta po dubare lu. ကျွန်တော်ဒီညချင်းကာလမှာเนาะကျွန်တော်တို့အသက်တာကိုပြင်ဆင်တော်သူတိုင်းကเนาะအနာဂတ်အရာကိုအောင်မြင်ခြင်းနဲ့ပဲရှောက်လန်းနိုင်တယ်ဆိုတဲ့အချက်ကလေးကိုဝေမျှလိုပါတယ်ဘုရားသခင်နားထောင်နေကြတော့နှုတ်ကပတ်တော်ကိုဆင်ခြင်နေကြတော့မိသားစုအရောက်တိုင်းပေါ်မှာကာလအစဉ်မြဲကောင်းကြီးလေးပါတည်ရောက်ပါစေ